Hello အားလုံးပဲမင်္ဂလာပါ mylottery မှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျဒီနေ့မှာတော့ကျွန်တော်တို့ဒီ Solana wallet လေးတွေကို Solana cryptocurrency ဘယ်လိုလွယ်ကူဝယ်ယူမလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်လက်ရှိမင်းကတော့ကျွန်တော်တို့အရင်ဗီဒီယိုမှာပြောပြခဲ့တဲ့ဒီ Phantom ဆိုတဲ့ application လေးကိုသုံးပြီးကိုယ်မိုင်းဖို့ Solana wallet တွေရယူထားတာပေါ့နော်အခုမှ Solana ဆိုတဲ့0ပေါ့နော်တခြား Polygon တို့ Ethereum တို့ဆိုတဲ့0ဖြစ်နေပါတယ်အဲ့ဆို okay ကျွန်တော်တို့ဒီ Solana က wallet တွေကိုကျွန်တော် Solana လေးဝယ်ပြီးတော့ထည့်ရအောင်နော်Solana ဘာဝယ်မလဲဆိုတော့ကျွန်တော်တို့ရဲ့ mylottery Discord server မှာပဲလွယ်လွယ်ကူကူဝယ်လို့ရအောင်လို့ကျွန်တော်တို့စီစဉ်ပေးထားပါတယ်ခင်ဗျအဲ့ဆိုရင်ကျွန်တော်တို့ဒီ Discord server ကိုတစ်ချက်သွားကြည့်လိုက်ရအောင်နော်okay ကျွန်တော်တို့ရဲ့ mylottery Discord ဒီ Discord application လေးကိုဖွင့်လိုက်ရင်ကျွန်တော်တို့ဒါ mylottery Discord server လေးပေါ့နော်အဲ့ဒီမှာမှဒီအောက်နားလေးမှာကျွန်တော်တို့ support ဆိုတဲ့ခေါင်းစဉ်လေးရှိရခင်ဗျဒီမှာ support ဆိုတာလေးရှိရယ်ဒီ support ရဲ့အောက်မှာ buy shop ဆိုတာလေးရှိရခင်ဗျဒါလေးကိုတစ်ချက်နှိပ်လိုက်ပါ okay ဒီမှာဒီကနေတစ်ဆင့်ပေါ့နော်ကျွန်တော်တို့ Solana cryptocurrency ကိုလွယ်လွယ်ကူကူဝယ်လို့ရအောင်လုပ်ထားပေးပါတယ်ကျွန်တော်တို့လက်ရှိမှာ Solana ပဲအသုံးပြုရကြမို့ Solana ကိုပဲရောင်းပါသေးတယ်ပြီးတော့အနည်းဆုံး3000နဲ့စပြီးတော့ဝယ်ယူနိုင်ပါတယ်ပြီးတော့မိတ်ဆွေတို့လွယ်လွယ်ကူကူပတ်စံငွေရှင်းပေးလို့ရအောင်လို့ကျွန်တော်တို့ KPay နဲ့ WavePay တွေကိုလက်ခံပေးထားပါတယ်ခင်ဗျနောက်ပိုင်းမှာတော့ကျွန်တော်တို့တခြား cryptocurrency တွေအပြင်တခြား payment method တွေလည်းထည့်သွင်းပေးသွားဖို့စီစဉ်ရှိပါတယ်ခင်ဗျာ okay ကျွန်တော်စပြီးဝယ်ကြည့်လိုက်ရအောင်နော်ဝယ်ကြည့်မယ်ဆိုရင်ကျွန်တော်တို့အရင်ဆုံးသတိထားမှာကဒါလေးပေါ့နော်ဒါကတော့ဒါ 1 USDT ကို2889ကျပ်ရှိရပေါ့နော်ဒါလက်ရှိနောက်ဆုံးပေါက်ဈေးပေါ့ okay ဆိုရင်ကျွန်တော်တို့6000ပို့လောက်ဝယ်ကြည့်အောင်ပေါ့နော်6000ပို့ဆိုရင် Solana ဘယ်လောက်ရမလဲတစ်ချက်ကြည့်လိုက်တာပေါ့ okay order submit စာလေးတစ်ချက်နှိပ်လိုက်ပါခင်ဗျာပြီးရင်ကျွန်တော်တို့ဝယ်ယူခြင်းတဲ့ပမာဏကိုဖြည့်ပါဝယ်ယူခြင်းတဲ့ပမာဏ6000ပို့ဆိုကျွန်တော် Solana 0.1အောင်ရမယ်ခင်ဗျ0.1 Solana okay ကျွန်တော်တို့ဘယ်ကနေပတ်စံရှင်းမလဲဆိုတော့ wave ကနေရှင်းမယ်wave ကနေရှင်းမယ်ပြီးရင်ကိုယ့် Solana wallet ကိုဖြည့်ခိုင်းတယ်ပေါ့နော်Solana wallet address ကိုဘယ်လိုယူမလဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်လိုက်ရအောင်ဒီမှာကျွန်တော်တို့ဖွင့်ခဲ့တဲ့ Solana account လေးပေါ့နော်အဲ့မှာကျွန်တော်တို့ Solana wallet address ကိုယူဖို့အတွက်ဒီအပေါ်ဆုံး account 1ဆိုတာလေးတစ်ချက်နှိပ်လိုက်နော် okay account 1မှာကျွန်တော်တို့ဒီမှာ Solana ဆို Solana Ethereum ဆို Ethereum wallet Polygon ဆို Polygon wallet address တွေရှိရပေါ့နော်လက်ရှိကျွန်တော်တို့ဝယ်မှာ Solana ဆိုတော့ဒီ Solana ဆိုတာလေးကို copy ကူးလိုက်ပါ okay ပြီးရင်ကျွန်တော်တို့ Discord ပြန်လာပြီးတော့ဒီ Solana wallet address ဖြည့်ပါဆိုတဲ့နေရာလေးမှာ wallet တွေရိုက်ထည့်လိုက်မယ်နော်paste လုပ်လိုက်မယ်ပေါ့ရိုက်ထည့်ဖို့တော့မဖြစ်နိုင်ဘူး okay ပြီးရင်ကျွန်တော် submit ဆိုတာလေးကိုနှိပ်လိုက်ရပါပြီokay ဒီမှာဒါဆို ticket လေးပွင့်သွားပြီပေါ့နော်ဒီ ticket လေးကိုဒါလေးကိုနှိပ်ပြီးတော့ join လို့ရပါတယ် okay ဒါ ticket ထဲကိုရောက်သွားပြီဆိုတော့ကျွန်တော်တို့တစ်ချက် server ဘက်ကနေ reply ပြန်လာမှာလေးကိုစောင့်လိုက်မယ်နော်okay ဒီမှာ reply ပြန်လာပါပြီခင်ဗျာ hello okay okay ကျွန်တော်တို့ဝယ်ခြင်းတဲ့ 0.1 ဘယ်လောက်ကျမလဲပေါ့နော် okay 9580တစ်ချက်ဆိုအဆင်ပြေတယ်ဝယ်မယ်ပေါ့okay ဝယ်မယ်ဆိုရင်ကျွန်တော်ဟိုဘက်ကနေပြီးတော့ wave pay လေးတစ်ချက်ပို့ပြမှာပေါ့ခဏလောက်ချက်ဆောင်လိုက်မယ်နော် wave okay ဒီမှာကျွန်တော် wave pay လေးကျွန်တော် wave pay account လေးပို့ပေးလိုက်ပြီဆိုတော့ဒီဖုန်းနံပါတ်လေးကို copy ကူးပြီးတော့ကျွန်တော် wave pay application ကိုဖွင့်ပြီးတော့ဒီဖုန်းနံပါတ်ထဲကိုငွေထည့်ပေးလိုက်ရပါပြီခင်ဗျာokay ကျွန်တော် wave pay ကနေငွေထည့်တဲ့ဟာတော့အသေးစိတ်မပြတော့ဘူးเนาะဒါကတော့ဘယ်လိုလွှဲလဲဆိုတော့အားလုံးသိကြပြီးသားဖြစ်မှာပါokay ဒီမှာ wave pay ကနေငွေထည့်ပြီးကြောင်းကိုကျွန်တော်ဒီမှာပြန်ပြီးတော့screenshot လေးပို့ပြလို့လိုပါလိမ့်မယ်ခင်ဗျဒါ okay ဒီကနေပြီးတော့ကျွန်တော်ဒါကျွန်တော်ငွေလဲပြီးကြောင်း screenshot လေးပေါ့เนาะ okay okay ဒါဆိုဟိုဘက်ကလက်ခံရရှိကြောင်းသူပြန်ပြီးတော့ reply ပြန်ပြီပေါ့နော်ကျွန်တော်ခဏလေးစောင့်လိုက်ပါဟိုဘက်က Solana လွှဲပေးနေပြီပေါ့လို့okay ဒီမှာကျွန်တော်တို့ receipt မှာပတ်စံရောက်လာပါပြီ Phantom ထဲကို0.1 ဆိုလေးရောက်လာပါပြီတစ်ချက်သွားကြည့်လိုက်ရအောင်နော်ဒီမှာ notification လေးတက်လာပြီ okay okay ကျွန်တော်တို့ဟာရ00မဟုတ်တော့ဘူးเนาะဒီမှာ Solana ဆိုတာလေးအပေါ်ဆုံးရောက်လာပြီးတော့0.1ဆိုကျွန်တော်တို့ဒီ Phantom wallet ကလေးတွေကိုရောက်နေပါပြီခင်ဗျokay ဒါ how easy ပါเนาะဘယ်လောက်လွယ်လဲလွယ်လွယ်ကူကူကျွန်တော်တို့ဒီ mylottery Discord server ကနေကိုသုံးနေကြပေးမဲ့ method KPay တို့ WavePay တို့နဲ့ကျွန်တော်တို့လွယ်လွယ်ကူကူဝယ်လို့ရပါတယ်ခင်ဗျာokay ကျွန်တော်ဒီနေ့ဗီဒီယိုတစ်ကောင်ဒီလောက်ပါပဲကျွန်တော်နောက်ဗီဒီယိုမှာတော့ဒီ Phantom wallet ကနေပြီးတော့ကျွန်တော်တို့ရဲ့ official website ကိုချိတ်ဆက်ပြီးတော့ကျွန်တော်တို့ရဲ့ NFT ထီလက်မှတ်လေးကိုဘယ်လို cancel လုပ်ရမလဲဆိုတော့ကျွန်တော်ဆက်လက်ပြပြပေးသွားမှာဖြစ်ပါတယ်အားလုံးပဲကြိုက်ကောင်းကြပါစေခင်ဗျကျေးဇူးအများကြီးတင်ပါတယ်